အကျမရတော့ကောင်းပါပါလေအရင်ထက်တောင်ပို့ပြီးတော့တန်ပါနေပါတယ်ကျွန်တော်စလိတ်အရက်ပြီးရာမုတ်အကုန်စစအမွေအရင်ဘာမှမလုပ်တာတော်တော်ကြာပါပြီအခုနားလာပါတယ်ခင်မီလည်းပဲမီယူကတော့ကျွန်တော်မသိပါဘူးဟိုဟာကျွန်တော်လည်းကြိုက်လို့တောက်တယ်ကြိုက်တဲ့လူကတော့တောက်တယ်သူကသူရက်ချင်တဲ့ချိန်တော့ရက်သွားပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အခုက snap ဖွဲ့တတရအေဗန်ဟိုတကြံပြီးရင်ထွက်ဖို့တဲ့လုံးမန်းနေပါတယ်